ပြောလိုက်ဆိုင်ကိုကြည့်ရှုနေတော့ပြည်တွင်းပြည်ပမှာရှိကြတဲ့ရဟန်းရှင်လူပြည်သူအားလုံးဘေးရခတ်တိုင်ကင်းကျင်းကြ၍ကျန်းမာပျော်ရွှင်ချမ်းသာဒုက္ခရကြပါစေ။ဖေဖော်ဝါရီ၂ရက်နဲ့၈ရက်ကြားမှာဖြစ်ပျက်မဲ့ကန်စာတာအဆိုးအကောင်းတွေကို12ရာသီဘွားတွေအတွက်ဟောပြပေးမှာဖြစ်ပါတယ်။ပြိဿာရာသီဘွားတွေကအောက်တိုဘာ24နိုဝင်ဘာ22ကြားမှာမွေးဖွားသူတွေဖြစ်ပါတယ်။ဒီရာသီဘွားတွေဟာယခုကာလမှာလှုပ်ရှားသွားလာတော့ကံလန်းချောင်းပေါ်ရောက်နေပါတယ်။ခရီးများမယ်ခရီးသွားဖို့တင်တန်းတွေတက်မယ်ဖြည့်ဆို့မယ်။ပြည်တွင်းပြည်ပခရီးတွေအောင်မြင်မယ်အတွဲလိုက်အဖွဲလိုက်သွားမယ်။ငွေအစုအပြုံလိုက်ဝင်မယ်အထွက်များမယ်။အတိုက်ခံနေရှိတော်လဲကြော်လွားနိုင်မယ်။အလုံးစုံအောင်မြင်မယ်အကြစီအတက်တွေပေါ်ထွန်းမယ်စီမံကိန်းကြီးတွေအကောင့်တွေပေါ်ဆောင်ရွက်နိုင်မယ်လုပ်ငန်းရှင်ကြီးတွေကြီးမားတဲ့အခွင့်အရေးသူတွေရမယ်အာဏာရှင်ငွေရှင်ကြီးရှင်များပေါက်ဖက်ပြီးဘဝတည်းစိတ်တည်းလူတည်းတွေနဲ့လှုပ်ရှားသွားလာပြီးပြည်တွင်းပြည်ပစီမံကိန်းတွေရှယ်ယာတွေလုပ်ကြလိမ့်မယ်လုပ်တဲ့များလည်းအောင်မြင်မယ်အနေဆုံးသူဆင်းရဲများသည်အဖွဲလိုက်ရှယ်ယာလုပ်ပြီးရောင်းဝယ်ဖောက်ကားခရီးသွားတာတွေနိုင်ငံသားသွားတာတွေအောင်မြင်မှာဖြစ်ပါတယ်မိသားစုရေးကြမှာရေးစီးပွားရေးတာသနာရေးဘာသာရေးတို့အောင်မြင်တဲ့အချိန်ပါပဲတတိထားမယ်အချက်ကတခိုးခံရခြင်းလူလိန်ခံရခြင်းမီးလန့်ခြင်းကိုကြောင့်မဟုတ်တဲ့ပြဿနာများအိမ်ကိုရောက်လာခြင်းအဲ့ဒီအနေချင်းရှိပါတယ်အဲတော့အရာရာကံကောင်းမှုဒီကာလတွေမှာအဖြူရောင်ကြည်ပြာရောင်မီးခိုးရောင်အစိမ့်နှုတ်ရောင်တွေဝတ်ပါအမျိုးသမီးငယ်လေးများပန်းပန်သွားပါခေါင်းကိုရေမွေးစွတ်ပါလက်ဖဝါးနှစ်ဖက်ပခုံးနှစ်ဖက်ရေဘွေးဆွတ်သွားပါအမျိုးသားလေးများဘဲသွားသွားဘဲလာလာဘောပင်အန်ဒီရောက်တစ်ချောင်းထည့်သွားပြီပါထီထိုးခြင်းနဲ့ဆိုရင်တော့နှစ်ငါးခွန်အတွဲတွေထီထိုးပါဘဲသွားသွားဘဲလာလာဗုဒ္ဓောဘဂဝါဗုဒ္ဓောဘဂဝါဗုဒ္ဓောဘဂဝါဆိုပြီးတော့ရွတ်ပါပတိစိတ်နိုင်ရင်ဆယ်ပတ်စိတ်ပါငွေလူခြင်းတဲ့လူတွေဖြီးကြံကပြောသည်အမှက်ရွှေနာကုတ်ပကံနဲ့ထက်ကြာတော်လေးနေ့မနက်6နာရီနဲ့9နာရီခွဲကြအေးရဖះမှာလှူ9နိုင်မှာပြန်ဆွန့်9ရက်သားသမီးကျွေးတပတ်တည်းငွေတွေအဖိလိုက်အခိုင်လိုက်ဝင်ပါလိမ့်မယ်အားလုံးသောဖြိုးပိတ်တကြီးဖေးရခတ်တဲ့အနေခတ်တဲ့တောကခတ်တဲ့ဆင်းရဲခြင်းခတ်တဲ့အပေါင်းမှကင်းလို့၍ချမ်းသာခြင်းအစင်မှန်နဲ့ကံကောင်းညံကောင်းဘဝကောင်း၏လူရဆန္ဒပြကြပါစေ။